လမ်းမေးကားပုံရိပ်တစ်ခုကြောင့်တကယ်ဒုက္ခရောက်သွားပြီဆိုပြီးတော့ပရိသတ်တွေစိုးရိမ်နေကြတဲ့မင်းသားလေးတိုင်ရွန်စမတ်ချဖန်ရှင်တွေလမ်းဆန်းတဲ့အပြုံးတွေနဲ့ပရိသတ်တွေရဲ့နှလုံးသားကိုဖန်ဆာတတ်တဲ့ထိတ်တန့်မင်းသားချော်လေးတိုင်ရွန်တယောက်ကလူမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့လာတဲ့သူ့ရဲ့တပ်ပုံတချို့ကြောင့်ပရိသတ်တွေအားလုံးကဟာကနေဖြစ်သွားခဲ့ရတာလည်းဖြစ်ပါတယ်စက်ပိန်အစုံလေးတစ်စီးပေါ်မှာလေပူပေါင်းနေတင်ပြီးတော့လမ်းမေးမှာရုန်းကန်လှုပ်ရှားနေရတဲ့သူ့ရဲ့ပုံစံကတိုင်ရွန်တယောက်တကယ်ပဲစီးပွားပြတ်သွားပြီးဒုက္ခရောက်သွားပြီလားဆိုတဲ့အထင်ကြီးပြီးမှုတွေကိုရိုက်ခတ်စေခဲ့တာလည်းဖြစ်ပါတယ်အဝိဇ္ဇာနွမ်းဖက်ဖက်နဲ့ညှိုးငယ်နဲ့မျက်နှာပေးလေးတွေနဲ့မလို့မြင်ရသူတိုင်းစိတ်မကောင်းဖြစ်ပြီးဝေဖန်ဆွေးနွေးစရာဖြစ်နေကြရတာလည်းဖြစ်ပါတယ်ဒါပေမဲ့တကယ်အမှန်တရားကတော့ကောလာဟာလာတွေနဲ့လုံးဝစကြပတ်ပါပဲဒါဟာအပြင်လောကမှာတကယ်ဒုက္ခမဟုတ်ပဲနဲ့နုပညာကိုထပ်မံလောက်ကအောင်မဲ့ကံအသံဆိုတဲ့ရှင်စကားစီတဲ့ကတိုင်ရွန်ရဲ့အသွင်ပြောင်းမှုအသစ်တစ်ခုပဲဖြစ်ပါတယ်ပရိသတ်တွေထင်အောင်ထင်မှဖြစ်သွားရလောက်အောင်ကိုတကယ်လမ်းဘေးကပူပေါင်းတဲ့တယောက်ရဲ့ဘဝကိုတိုင်ရွန်တယောက်ကစီမျိုးရောက်သွားခဲ့တာလည်းဖြစ်ပါတယ်ဇက်ကောင်တစ်ခုပေါ်မှာသွေးသားအသေးဝိညာဉ်ထက်ယုံတယ်မကပဲနဲ့ပြင်ပဝတ်စားစီရင်မှုကအစားတဘာဝကြကြပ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 ုံမျောထားတာကြောင့်ပရိသတ်တွေကတော့ချီချိုးလို့မဆုံးဖြစ်နေကြတာလည်းဖြစ်ပါတယ်လမ်းမေးကပူပေါင်းတဲ့ဦးလေးကြီးတယောက်ရဲ့မျက်နှာပေးနဲ့အမူအရာတွေကိုကွက်တိကြအောင်တည်ဆောင်နိုင်တာလို့ဒီတကားတော့တိုင်ရွန်တယောက်အကယ်ဒမီရွှေစင်စုရှိကိုတေချာပေါက်စစ်ကုန်နိုင်မယ်လို့တညီတညိုမှတ်ချက်ပေးဆောင်မျှော်နေကြပြီပဲဖြစ်ပါတယ်ဘဝဆောင်တရုပ်ဆောင်အကွက်ဆောင်တွေကိုချပြနိုင်ဖို့အတွက်မိမိရဲ့မင်းသားရုပ်ကိုခွာချပြီးအနုပညာကိုအလေးထားစ조사ခဲ့တဲ့တိုင်ရွန်ရဲ့စိတ်တက်လေးကတော့တကယ်ကိုလေးစားစရာပါပဲအခုလိုအစွမ်းကုန်အားထုတ်ထားတဲ့သူ့ရဲ့စကားအသစ်ကိုပရိသတ်တွေကရင်ကောက်ဆစ်လို့ရှားစွာနဲ့အားပေးဖို့အသင့်ဖြစ်နေကြပြီလားကဲပရိသတ်ကြီးတို့ကရောမင်းသားလေးတိုင်ရွန်တယောက်အခုလိုမျိုးမင်းသားရုပ်ဖြောက်ပြီးလမ်းမေးကပူပေါင်းတဲ့ဦးလေးကြီးတယောက်အဖြစ်အသွင်ပြောင်းတရုပ်ဆောင်ထားတဲ့အပေါ်ဘလို့မြင်ကြလဲဆိုတာမိမိတို့ရဲ့အမြင်လေးကိုခွန်မမာရေးသွားပေးခဲ့ကြပါအောင်ရှင်ကျိုးရှင်မင်းသားကိုမမတောက်ချစ်ချီရေးပွဲမှာဇရိုက်ကြနေလို့ဝေဖန်ခံရတဲ့အောင်စမှုတို့အတင်းဟာရုပ်ရှင်မင်းသားတွေဖြစ်ကြပေမဲ့ချစ်ချီရေးဖူးဆဲဘောလုံးပွဲမှာအားကစားစိတ်တဲ့ကင်းမဲ့စွာနဲ့ကျန်းတဲ့ဇရိုက်တွေကိုပါပြသခဲ့ကြတဲ့အောင်စမှုတို့ပါဝင်တဲ့ရုပ်ရှင်အသင်း Movie FC ရဲ့လုပ်ရက်ကဝေဖန်ခံရတာပါမြန်မာနိုင်ငံမှာဖူးဆဲလူငယ်ကစားသမားတွေဖွံ့ဖြိုးတိုးတက်ဖို့ရည်ရွယ်ပြီးတော့ကျင်းပခဲ့တာပါဒီချစ်ချီရေးပြိုင်ပွဲမှာ Movie FC Music FC Chemistry FC နဲ့ Friend FC တို့ပါဝင်ရှင်ပြခဲ့ကြတာလည်းဖြစ်ပါတယ်အဓိကပြဿနာကတော့ရုပ်ရှင်အသင်းနဲ့ဘောလုံးသမားတွေပါဝင်တဲ့ Friend FC တို့ရှင်းပြခဲ့တဲ့ပွဲစဉ်မှာစတင်ခဲ့တာလည်းဖြစ်ပါတယ်။အောင်စမှုထိုထုံအီစီကွေချာလီနဲ့မိုးရစုံတို့လိုနာမည်ကြီးမင်းသားတွေပါဝင်တဲ့ရုပ်ရှင်အသင်းဟာချစ်ချီရွယ်ဆိုတဲ့ရည်ရွယ်ချက်ကိုလုံးဝမထောက်ထားဘဲနဲ့တပတ်အသင်းကိုကြမ်းတမ်းကစားခဲ့ကြတာလည်းဖြစ်ပါတယ်။ဒီလိုစမ်းတမ်းတဲ့အဖြစ်မှုတွေအပြင်ကွင်းအတွင်းတိုင်လူကြီးတွေကိုပါမလေးမစားလုပ်ခဲ့ကြပြီးတော့အပြင်းထန်စောတကားတန်ပူဆူခဲ့ကြလို့ပွဲကတော်တော်လေးကိုရုပ်ပေါက်သွားခဲ့တာလည်းဖြစ်ပါတယ်။ပြောင်းပွဲတစ်ခုမှာအနိုင်ရရှုံးထန်အားကစားစိတ်ဓာတ်ရှိဖို့ကအရေးကြီးဆုံးပါပြည်သူချစ်တဲ့အမှုပညာရှင်တွေဖြစ်ပါလေရနဲ့